ဟမ်မြို့နယ်မြိုင်ကလေးဘီလက်မြေစက်ရုံအနီးမှာနေထိုင်ကြတဲ့ကျေးရွာနေပြည်သူတွေမှာတောက်သုံးရေအခက်အခဲဖြစ်နေပါတယ်ဒီသတင်းကိုစုအတွဲကပေးပို့ထားပါတယ်ခင်ဗျာမြန်မာစီဝါရေးကော်ပိုရေးရှင်းပိုင်းတန်လေးထောင်မြိုင်ကလေးဘီလက်မြေစက်ရုံကဆင့်ပစ်လိုက်တဲ့ကြောင်မီသွေးလောင်စာသုံးဆင့်ပစ်ရေတွေကြောင့်အနီးအနားမှာရှိတဲ့ကျေးရွာအတွင်းကရေတွင်ရေကန်းရှောင်းတဲ့အင်းအိမ်တွေမှာရေတွေအယောင်ပြောင်းလေးသွားပါတယ်ဒါကြောင့်ကျေးရွာအတွင်းမှာနေထိုင်ကြတဲ့သူတွေမှာအစ်ဒီရေကန်တွေကရေတွေကိုမတုံးဆွေးရေတော်တွေအတွက်ပြည်သူတွေနဲ့တရိတ်ဆန်တွေမှာတောက်သုံးရေအခက်အခဲနဲ့ကြုံတွေ့နေရတာဖြစ်ပါတယ်လူတွေလည်းအခက်အခဲအများကြီးပေါ့လူတွေမကောက်အခုတက်လက်ဆန်တွေလည်းအခက်အခဲအများကြီးပေါ့အခုတက်လက်ဆန်တွေဘယ်လိုပြောမလဲကိုကဘယ်အချားရေမှရှာလို့မရပဲဒီရေနဲ့ပဲတိုက်တယ်ဒါပေမဲ့သူတို့အလူတော့လာလူပေးတယ်လာလူပေးတာလူနဲ့ဟိုရင်းဘောကဘယ်လိုပြောချိုးရေစောက်ရေအဲ့ဒါတော့ပဲမနမလတလပဲနွားတွေကတော့တလက်ဆန်တွေစောက်ဖို့ဘူရင်းလို့မရှိဘူးကွာအခုချိန်ကလူရောတလက်ဆန်မှာအကုန်လုံးခက်ခဲနေတယ်ဘာဖြစ်လဲဆိုတော့အခုလာလူနေတဲ့ကြီးကတော့တော့ကြီးပဲတော့ရတယ်တော့တော့တဲ့ကြီးကိုပဲပေါ့ချဲတာလည်းမလုံလောက်ဘူးတလက်ဆန်ပဲကလည်းမလုံလောက်ဘူးအကုန်လုံးဒုက္ခရောက်တယ်အခုချိန်ကရေရှည်အတွက်ကတော့ဘယ်လိုပြောမလဲအကောင်ကျိုးတော့ဖြစ်လာမှာမဟုတ်ဘူးပေါ့သူတို့ပဲခံစားရတော့မယ်လက်ရှိမှာတော့ဖန်မြို့နယ်စီပင်သားရေးကော်မတီကနေကြေော်တွေကိုတနေ့ကိုနှစ်ကြိမ်ရေးဖြန့်ဝေပေးနေတာဖြစ်ပါတယ်အခုလိုရေးပေးဝင်နေပေမဲ့ရေးမလုံလောက်တာတွေရှိနေတဲ့အတွက်အမေးရောင်ပြောင်းလဲနေတဲ့ရေတွေကိုလူနဲ့တရိတ်ဆန်တွေအတွက်မဖြစ်မနေသုံးဆွဲနေရတာကြောင့်ရေရှည်မှာကျန်းမာရေးထိခိုက်မှုကိုဒေသခံတွေကစိုးရိမ်နေကြသလိုရေးအလူချင်တွေကိုမျှော်လင့်နေကြပါတယ်ကျွန်တော်တို့ကတော့လက်ရှိဟို17ရက်နေ့ညနေပိုင်းဆိုတဲ့ကျွန်တော်တို့ကတော့ဒီရေးစတင်ဖြတ်ဝင်ပြီးတော့စက်တဲ့ညနေရစပြီးတော့ကျွန်တော်တို့တနေ့ကိုအနည်းဆုံးကျွန်တော်တို့စီပင်နေထားနေတော့မနေ့တစ်ခေါက်ညနေတစ်ခေါက်ရအောင်လို့ကျွန်တော်ပို့ပေးထားပါတယ်ဒီနေ့လည်းကျွန်တော်တို့ဆရာတွေ့ရတဲ့မနေ့ကတွေ့ရတဲ့အချိန်ကျွန်တော်တို့ပို့နေပါတယ်ဟုတ်ကဲ့ပါတကယ်လို့အရင်လိုအပ်လာပြီဆိုရင်လည်းဝန်ကြီးလက်ညှိုးမှုတိုင်းကျွန်တော်တို့ဆက်လက်ပြီးတော့ဘယ်လိုလုပ်ပြန်မှာမဆိုသက်ဆိုင်စဌာနစိတ်တွေနဲ့ဌာနတွေရဲ့ကျွန်တော်ချိတ်ဆက်တော့ဥပမာကြည်လက်ဦးစီးတို့ဟိုဟာရေးရင်းမြစ်ဒါမျိုးတွေလည်းကျွန်တော်ချိတ်ဆက်ပြီးဆောင်ရွက်တော့ပေးပါမယ်ရေတွင်းရေကန်တွေမှာရေအယောင်ပြောင်းလဲတဲ့နေ့ကနေစပြီးအမေးအောင်ရေနမူနာတွေကိုနေပြည်တော်နဲ့ရန်ကုန်မှာတက်ခွေးစံသက်ဖို့ပို့ဆောင်ထားပေမဲ့လက်ရှိအချိန်ထိသက်ဆိုင်ရာကတိကျတဲ့အဖြေထုတ်ပြန်ထားတာမရှိသေးပါဘူး။ကရင်ပြည်နယ်ဝန်ကြီးချုပ်ကဒေသခံတွေစိုးရိမ်မှုမရှိအောင်စက်ရုံအနီးရေတွင်းကရေကိုနမူနာတောက်ပြခဲ့ပေမဲ့ဒေသခံတွေကတော့စိုးရိမ်နေဆဲဖြစ်ပါတယ်။ကျမကတော့စူစူပဲပါ။